လာမယ့်စာသင်နေ့ဂရိတ်4သင်ယူစီအတွက်ဆရာတွေကိုသင်တန်း9ရက်ပေးနေပါတယ်အဲ့ဒီသင်တန်းနောက်ဆုံးရက်မှာတော့ကျမရေဝန်ကြီးဌာနကကျမအရင်ဘက်တဲ့အကြောင်းအရာတွေကိုလာရောက်ဆွေးနွေးခဲ့ပါတယ်အဲ့လိုလာရောက်ဆွေးနွေးတာဟာကမ္ဘာလုံးဆိုင်ရာကာယောဂါနံပါတ်သက်ပြီးကလေးတွေကိုသင်ကြားနိုင်အောင်ဖြစ်တယ်လို့ခရယာပြည်သူ့ကျမကြီးကတာဝန်ရှိသူတဦးကဆိုပါတယ်ဒီကတော့ဘောနော်ကျွန်တော်တို့လ
င်ကလို့ဆရာဆရာမရရလဲစိုးရင်ပြန်ကြရအောင်เนาะဘာလို့ဆိုတော့ကျွန်တော်မြန်မာနိုင်ငံမှာကလက်ရှိခြေနေအားဖြင့်စိတ်ချရတဲ့အနေအထားပါတစ်ခုမှာမရောက်ရှိသေးတဲ့အတွက်ကြောင့်ပေါ့เนาะကျွန်တော်တို့အားလုံးကတခြားလေးပြင်ဆင်ပြီးမှသာလေကျွန်တော်တို့အောင်းတွေဖွင့်ဖို့တည်းကျွန်တော်တို့လောက်ကြတာပေါ့เนาะအဲ့လိုလောက်တဲ့အခါမှာလည်းဆရာဆရာမတွေကဒီအကြောင်းအရာတခြားသိထားမှသာကလေးတွေကိုသူကပြန်ပြီးတင်နိုင်မယ်ကလေးတွေကိုတခြားလေးလိုက်နာနိုင်အောင်ပေါ့เนาะအဓိကကျွန်တော်တို့အဓိကတင်ပေးတာကတော့ဆရာဆရာမတွေကိုကျွန်တော်တို့ကိုဗစ်ရောဂါအကြောင်းပေါ့เนาะကိုဗစ်ရောဂါကိုဘယ်လိုကာကွယ်ကြမလဲเนาะအဓိကကျွန်တော်ကာကွယ်ဖို့အတွက်ကကျွန်တော်တို့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့အဓိကတော့လက်ဆေးကြတာပေါ့เนาะလက်ကိုစနစ်တကျဆက်ပြန်တယ်စနစ်တကျလက်ဆေးဖို့ဆက်ပြန်တယ်ရေနဲ့နောက်တစ်ခုကကျွန်တော်နှာခေါင်းစည်းပေါ့เนาะနှာခေါင်းစည်းစနစ်တကျတက်တက်အောင်နှာခေါင်းစည်းကိုစနစ်တကျဆွန့်ပြစ်တက်အောင်နောက်တစ်ခုကတော့ကျွန်တော်တို့ social distancing ပေါ့เนาะအနည်းဆုံး6ပေကွာမှာကျွန်တော်တို့နေနိုင်အောင်ပေါ့เนาะဘယ်လိုပြင်ဆင်ကြမလဲပေါ့เนาะအားတွေကိုကျွန်တော်တို့ဆက်မတွေလာပြီးတော့ပို့ချပေးတာပေါ့เนาะအဓိကကြားမဲ့ချောင်းရတဲ့ချက်ကျွန်တော်တို့ဒီနေ့တင်တာကတော့အချက်၄ချက်ပေါ့နော်ကျွန်တော်တို့အိမ်ကနေပြီးတော့ကျောင်းမလာခင်မှာမိဘတွေကသားသမီးတွေနဲ့အတူတူဘာကြီးလုပ်ကြရမလဲပေါ့ကျောင်းမလာခင်နဲ့ကျောင်းကိုလာပို့တဲ့ချိန်တခါကျောင်းကိုရောက်တဲ့ချိန်မှာလည်းကျောင်းချိန်တွင်းမှာပေါ့နော်ဆရာတဲ့ဆရာမတွေနဲ့ကျောင်းသားကျောင်းသူတွေနဲ့ဘယ်လိုလုပ်ကြရမလဲနောက်တတိယချက်ကတော့ကျွန်တော်တို့ကလေးတွေကမုတ်စားကျောင်းစင်းချိန်နားတယ်ထမင်းစားချိန်နားတယ်အဲ့လိုအချိန်တွေမှာကျွန်တော်တို့ဘာကြီးလုပ်ကြရမလဲပေါ့ဘယ်လိုပြုမှုနေထိုင်ကြရမလဲအဓိကတော့ပြုမှုနေထိုင်တယ်ပေါ့နော်ကလေးတွေနောက်တစ်ချက်ကတော့ကျွန်တော်တို့ကြောင်းစင်းတဲ့အချိန်မှာရောကျွန်တော်တို့ကြောင်းစင်းတဲ့အချိန်မှာလာကြိုတဲ့အခါမှာမိဘတွေလည်းလာကြိုကြတာရှိတယ်။အုပ်ထင်းသူတွေလာကြိုကြတာရှိတယ်။အဲလာကြိုတဲ့အပြင်မှာဘယ်လိုနေထိုင်ရမလဲ။ပြီးတော့ကြောင်းထဲကနေပြီးတော့ကလေးတွေပြန်တဲ့အခါမှာအိမ်ရောက်တဲ့အထိနော်အိမ်ရောက်တော့ရေမိုးချိုးတဲ့အချိန်အထိကိုကျွန်တော်တို့ဘာလုပ်ကြမလဲပေါ့နော်။အဲ့ဒီလေးတွေကိုကျွန်တော်တို့တခြားလေးလုပ်နိုင်အောင်ပေါ့နော်ကျွန်တော်လာပြီးတော့တင် जा ပို့ချပေးတာ။ဆရာတွေအနေနဲ့ကတော့ကြောက်ဖို့ရမတိုင်ပြီးအပြာတိုင်းကြိယာတွေ face ကြီးတွေ mask တွေကိုပန်ဖို့ပေးဖို့မျှော်လင့်နေပြီးပန်ဖို့မှမရှိရင်မိဘဆရာအသင်းတွေကျောင်းသားမိဘတွေလူမှုရေးအသင်းဖွဲ့တွေစီကနေအကူအညီတောင်းသားဖို့ရှိတယ်လို့ကျောင်းဆရာကြီးတူကပြောပါတယ်ဟိုပါပေါ့မိဘဆရာအသင်းရှိမယ်နောက်တော့ကကျောင်းကျိုးတော်တောင်ဖွဲ့ရှိမယ်နောက်ကကျောင်းသားမိဘတွေရဲ့အစည်းအဝေးတိုင်ပဲနောက်တော့ကလုံအပ်လာလို့ရှိရင်တော့ပရဟိတအဖွဲ့တွေကိုအကူအညီတောင်းအဲ့လိုကကိုကျောင်းအကြောင်းရင်းစီပေါ့လေအဲ့လိုမျိုးပဲအကြောင်းကြီးတွေနဲ့ဆရာဆရာမတွေနဲ့မိဘဆရာအသင်းအကြောင်းကျိုးတော်တော်ဘွဲ့ပရဟိတအဘွဲ့အဲ့လိုပေါင်းပြီးတော့အဆင်ပြေအောင်တော့လုပ်ကြရမှာပါပဲဟုတ်ပါဘူးကျောင်းတွေမှာကလေးတွေကို6ပေကွာထားပြီးစတင်ကြတာအဖျားတိုင်းတာတွေလက်ဆေးတာတွေမုတ်စားစင်းကြီးစောက်ကြည့်တာနဲ့ကျောင်းသားမိဘတွေနဲ့ကလေးတွေမထိတွေ့အောင်ထားတာတွေကိုကြိုတင်ပြင်ဆင်သွားမှာဖြစ်တယ်လို့သိရပါတယ်ဒါပေမဲ့အရင်တို့တတုတ်တဲ့ကြောင်းတရမှာမဟုတ်ပဲလူချဲ့ပြီးနှစ်တုတ်သုံးတုတ်ကြောင်းတရမှာဖြစ်တာကြောင့်အဲ့ဒီစောင့်ကြည့်ဖို့ကအခက်အခဲမရှိဘူးလို့ဆိုကြပါရစေ။ပညာရေးဝန်ကြီးဌာနကတော့ကြောင်းဖွင့်ချိန်မှာလည်းဆေးဖို့နဲ့ဆရာတွေနဲ့ကျောင်းသားတွေကိုမနက်ခုစီပေးဝေသွားဖို့ရှိရလို့သိရပါရစေ။ကျွန်တော်ဝေဖုံးဆရာပါခင်ဗျာ။